ါရှင်ငုံစားမစီစမ်းနေကျေးဇူးလိုက်ပါတယ်ငုံခုမန်းလေးကိုခဏရောက်တော့ငုံဖူဘလော့ဂါစားလုံးစားစားကနေကစားပြတဲ့ဒီပဇွန်ကြီးဝက်နံယူမီးတောင်တွေကိုလည်းငုံစားပြဘူးရယ်ပေါ့နော်ငုံသေးလေးမှတ်မိမလားတော့မသိဘူးအဲ့ဒီအခုငုံစားပြခဲ့ဘူးရယ်ဒီခရော့တိုင်းဆိုင်လေးကခွန်ခွန်3435အနေမှာအခု58 269မှာပြောင်းပြီးတော့ဖွင့်ထားရယ်ပေါ့နော်ဆိုတော့အထဲမှာဆိုရင်ပင်လယ်စာတွေကိုဘလို့အဝစားမလဲဘလို့အဆုံစားမလဲဆိုတော့ငုံနဲ့ဒီလိုက်ကြည့်ကြပါဦးနော်မဆိုရင်ကုံထံမာလာရဲ့ဒါကကြတော့ကင်းပစုံငရုတ်မွေးကြော်ဒီမှာဝက်နံယူစတူဒါကကြတော့အာဂုံရောင်မှာစက်သွင်ပြီးငရုတ်ကောင်းပေါင်းပေါ့နော်ဒါကကြတော့အာကမာချီစကင်မှာဆိုတော့အဆိုရင်ဒီရဲမှာဆိုရင်အငုံကုံထံမာလာလေးကိုအရန်စားခြင်းနေတဲ့အတွက်ဒါလေးကိုအရန်စားလိုက်မယ်နော်လက်အိပ်ကိုဆက်စားလိုက်မယ်ဒီမှာခောက်ဆွဲကြီးရောမဆိုရင်ကုံထံမာလာမှာဆိုဘာတွေပါလဲဆိုတော့ဤကြီးနာတွေမှာခရုတွေအံဂုံးတွေရောဂုံးရောင်မတွေရောပြီးပဇွန်တွေရောခဏန်းတွေရောပါတယ်စုံမယ်ပါထားကြပါအောင်ရှင်စားလိုက်တာနဲ့ရရရတာသူကမာလာရဲ့မွမွေးအနံ့လေးရဲ့မာလာနဲ့မွမွေးလေးရဲ့ပေါ့နော်မိရင်အထုံဆက်လေးလည်းပါတယ်နောက်တော့ကြမှာပီဂျီငါရဲ့အချိုလေးနဲ့ခောက်ဆွဲရဲ့အစိမ့်တက်လေးနဲ့ဝင်လာပီဂျီငါဝင်အငေါအရင်တော့စားပြတော့ကြတော့ကုံထံငေါတုံရမ်းရတာနဲ့စားပြတယ်။ခုကတော့မာလာလေးမီးဆန်းကျင်တာနဲ့မာလာလေးပဲမာလိုက်လေ။အမန်ဝါဆက်ဆက်လေမင်းနေစားလေးတယ်လည်းလက်ဆက်နေရနာလိုက်ခူတို့ရဲ့ဒီမာလာအနှစ်လေးနဲ့မာလာကြိုက်တဲ့သူတွေအတွက်ဒီကုံထံမာလာလေးကို fully recommended နောက်ထပ်အငုံပစုံလေးကိုစားမယ်ဒီမှာဆိုရင်ဒီတပွဲမှာဆိုပစုံဆိုရင်လည်း6កောင်8កောင်တော့ပါတယ်8កောင်မှာအကြီးကြီးတွေကြီးပဲမင်းရလားမလဲကြီးပဲအဲ့အောင်ခွာလိုက်မယ်ဒါဆိုရင်ဒီကုံထံမာလာဆိုတပွဲမှာ3000ပဲရှိရဒီမှာအများကြီးပဲဟိုမှာ3-4ယောက်လောက်ကတော့စားလို့ရတယ်ဒီလားငါကတော့တယောက်ပဲစားမယ်ခွာပြီးတော့ဆိုရင်အထဲတဲ့ကြီးကိုမာလာရတာတွေကဝင်နေတယ်။ဒီနှစ်ပါဘူး။သူရဲ့။နည်းနည
အမ်ဘလက်ရှိုးလေးပါရှိရတယ်လားအပြင်မှာခုတန်လေးကြားလာမသိငုံဝင်လာတော့အမ်ဘလက်ရှိုးလေးတွေ့ခင်အသားတွေမှာအူးဆိတ်ဒီခေါ်တိုင်းမှာအစားတောက်တွေကောင်းလို့နေမဟုတ်ဘူးတော့အမ်ဘလက်ရှိုးလေးရှိရဲ့ပြီးရင်တောက်တဲ့တူတွေတက်ဆိုရင် VR ကော့တေးတွေရှိသေးတယ်။နည်းနည်းလေးဆက်လာလို့ခိုင်းဒီမှထားရတယ်တောက်လိုက်အောင်နော်။ဟုတ်ပါ။ဟုတ်ပါတယ်ဒီနေ့ကိုအေးတော့။ဟောဒါနဲ့ဒီခေါ်ထိုင်းကအစားတောက်တွေကသူကဒီထိုင်းကရှက်ကူတိုင်းတေချာချက်တာဆိုတော့လေတကယ်ကိုထိုင်းရတာစစ်စစ်ရတယ်တိတာ။အရတာတွေကဘုံဝင်ဒီထိုင်းဖူးတော်တော်များများလိုက်စားမှုတဲ့တွေဆိုတော်တော်တိတ်ပါရတာရအရန်စစ်တယ်။ဘုရားလေးပဲယူစားလိုက်တော့နော်။ဟုတ်။အဲ့တော့ခုစားမှာဝက်နံယူစတူ။ဒါရီ။ဟိုကဒီအောက်မှာဆိုရင်မုံငင်းလေးနဲ့မုံငင်းစိမ့်လေးနဲ့အရှိလေးနဲ့ထည့်လိုက်။ဟုတ်ဒီဝက်သားအသားရမှာပြည့်နေတာအလိုလေးရတယ်မလို့ပြည့်တယ်ထောက်တဲ့တူတွေဆိုတာအမီးကောင်းလို့ပြောလို့ရမှာခုနောက်ထပ်စားမှာတော့ခင်းမစုံရုပ်မွေးကြော်မယုံမွေးကြော်ဆိုတာမွေးနေတယ်တော့လေအပြေမိုင်းကကြတော့သူကကျွတ်ကျွတ်လေးနေဒီမှာအထဲမှာကြတော့အီအီလေးတော့အော်ခွာလိုက်မယ်ซอสเลยเนี่ยตันซ่าซอสเนี่ยอืมอืมมีโอก้องแน่นี่ไปนะสออันนั้นเนี่ยปูวินเลยอ่ะอืมคิมซอนเนี่ยซิ่งๆนี้เนี่ยดิอัจฉินเนี่ยချင်းငါဇလေးနဲ့တွေ့လိုက်တော့အရန်ကိုလိုက်ဖက်သွားတယ်တော့ခရထိုင်းကသူကပင်လယ်စာကိုလည်းသူတို့ကိုယ်တိုင်ပင်လယ်စာအစိမ်းနေလဲဟိုဘက်မှာတီးတန့်ရောင်းနေရတယ်လားအဲ့ကိုယ်တိုင်ရောင်းလာဆိုတော့လက်ဆက်တာကိုပို့ပြီးတော့လေနောက်နောက်ခုစားမယ်中央嘛中央嘛好嘛行不行杀了来来偷偷偷偷来来不行我妈说这种比如的嗯不行这种没理的哦白这种比如的对吧好嘛啊这几个问题我妈这种比较漂亮的嗯这种比如的是要压来的白看呢သူဆိုင်ပြောင်းလဲဖွင့်တဲ့အနေနဲ့12ရက်နေ့ရနေမှာဒီလပေါ့နော်ဒီလ12ရက်နေ့ရနေမှာ16ရက်နေ့ထိကိုလာစားတဲ့သူတိုင်းကသူက20ရာခိုင်နှုန်း discount လဲပေးမယ်။ပြီးရတရက်ကိုဟင်းပွဲတစ်ပွဲတဦးစီမဲဖောက်ပြီးတော့ပေးသွားမှာပေါ့နော်။အဲ့တော့အမြန်ဆုံးသာဒီရက်အတွက်တော့အမြန်ဆုံးသာလာစားရအောင်နော်။နောက်ဆုံးတစ်ခုအနေနဲ့တမောင် cheese skin တမောင် cheese နဲ့กินထားတာလေ။cheese နဲ့မွေးနေတာน้องได้เมสซาจิแล้วเส้นบ่มาเส้นขึ้นไปแล้วว้าวแชร์เส้นขึ้นมาดิแดซ่าอ่ะเดซอฟต์เนี่ยกูว่าเนี่ยกูอกงลงแล้วอกงมีเส้นมีตัวอยู่สรอกဒီတဲမှာဘာတွေကြိုက်လဲဆိုတော့ဘာအကြိုက်ဆုံးလဲဆိုတော့ဗောနော်အကုံတော့အရသာရှိရယ်ဘယ်ဟာအကြိုက်ဆုံးလဲဆိုတော့ဒီမှာမာလာကြိုက်တဲ့သူဆိုတော့ကုံထမ်းမာလာလေးကိုကြိုက်တယ်နောက်ထပ်ဒုတိယအနေနဲ့ကတော့အမုံဝက်နံယူစတူးလေးကိုကြိုက်တယ်အဲနောက်ဆုံးတတိယအနေနဲ့ဆိုရင်တော့ဒီကမာချီစကင်လေးကိုကြိုက်တယ်ဗောနော်ချန်နယ်တစ်ခုလည်းအရန်စားလို့ကောင်းတယ်ဆိုတော့အငုံလိုမျိုးဒီလိုထိုင်းဖူးအရသာစစ်စစ်လေးတွေထိုင်းအရသာစစ်စစ်လေးတွေစားခြင်းလေပြီးရင်ဖိလေစာတွေမှာအဝဆွဲခြင်းတဲ့သူတွေဆိုရင်တော့
အခု58 26မိနစ်ခွန်မှာဖွင့်ထားတယ် crop time time food restaurant လေးကိုလာပြီးတော့စားလို့ရပါတယ်ရှင်ဆိုတော့ဒီဆိုင်ရဲ့ဖွင့်ဆိုင်ဖွင့်ချိန်လေးကတော့မနက်9နာရီကနေည9နာရီထိဖွင့်ပါတယ် delivery နဲ့လည်းမလုပ်ရရပေါ့เนาะနောက်ထပ်ဒီစားတောက်ဒီအပြင်ကိုသူကပင်လယ်စာအစိမ်းလေးတွေလည်းရောင်းချပေးနေတဲ့အတွက်အားပေးလို့ရပါတယ်ရှင်အဲ့ဆိုရင်အငုံလေးပြန်လာဦးမယ်เนาะအဲ့ဆိုနောက်ထပ်အစီအစဉ်လေးမှာပြန်တွေ့ကြမယ်เนาะအားလုံးပဲတတ်တာ